မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တဖန်ပြန်လဲကြိုဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူခွန်အားယူမဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့သခင်ယေရှုခရစ်တော်အတွက်အကောင်းဆုံးမွေးနေ့လက်ဆောင်ဆိုတဲ့ခေါင်းစဉ်လေးနဲ့ခွန်အားယူသွားကြမှာဖြစ်ပါတယ်ချစ်တော်ညီကိုမောင်မတော်ခရစ်စမတ်ဆိုတာသခင်ယေရှုခရစ်တော်ရဲ့မွေးနေ့ကိုပြန်လဲအောင်မေ့ခြင်းဖြစ်ပါတယ်ကေတင်ပိုင်ရှင်မွေးဖွားတာကိုကြိုဆိုပြီးမှမွေးနေ့ပွဲတွေလုပ်ကြတော့မယ်ဆိုရင်မွေးနေ့ရှင်အတွက်သင်ဗာလက်ဆောင်ပြင်ထားပြီလေပထမဦးဆုံးစင်ချင်းစေချင်းတယ်ဆိုတော့တမန်ကျင်းစာထဲမှာလေတမန်ကျင်းစာထဲကလူတချို့ကသခင်ယေရှုခရစ်တော်မွေးဖွားလာတဲ့အခါမှာသူတို့ဗာလက်ဆောင်တွေဆက်တာခဲ့တယ်လဲဆိုတာကျွန်တော်နည်းနည်းလေးကျင်းစာထဲကနေခွန်အားပေးချင်တယ်ပြီးမှကျွန်တော်တို့ပြန်လည်စင်ချင်ကြရအောင်เนาะပထမဦးဆုံးတယောက်မာရီမိမိကိုကိုဆက်ကတ်တဲ့မာရီနဲ့ယောသတ်ဖြစ်ပါတယ်မာရီကိုပဲကြည့်လို့မြောက်ယောသတ်လည်းသူ့ရဲ့တဘွားလုံးကိုဆက်ကတ်ခဲ့တာเนาะဖခင်အတွက်ဆိုတော့မာရီကတော့တကယ် main ပေါ့เนาะတကယ်အဓိကကြားတဲ့သူပေါ့လူကာခန်းကြီးတင့်အငယ်38ကနေ46အထိကိုတေချာဖတ်မယ်ဆိုရင်ဖခင်သခင်ကအမျိုးသမီးလေးတူဖြစ်တဲ့မာရီရဲ့ဝမ်ပိုက်ကနေလူဇာတိခံဖို့ရန်အတွက်မာရီကိုပြောတာမှာမာရီကဘလို့ပြန်ပြောလဲငင်းပယ်လိုက်တာလားမဟုတ်ဘူးနော်မာရီကဘလို့ပြောလဲဆိုတော့အကျွန်ုပ်ဒီထာဝရဖျားကြီးကျွန်မဖြစ်ပါ၏ကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေတော့ဆိုပြီးမှယုံကြည်ဝန်ခံမှချီးမွမ်းခဲ့တာဖြစ်ပါတယ်ဒါဟာမာရီရဲ့ဖခင်သခင်အတွက်ပြင်ဆင်ထားတဲ့အကောင်းဆုံးစက္ကန့်မှုသူငယ်တော်အတွက်အကောင်းဆုံးမွေးနေ့လက်ဆောင်ဖြစ်ပါတယ်မာရီဘယ်ပဲကမလဲမာရီကိုတာဝန်ယူမှပြုစုခဲ့တဲ့ယောသတ်ဟာဆိုရင်လေသူ့ရဲ့တဘဝလုံးဖခင်သခင်ကိုဆက်ကဲ့ခဲ့တာဖြစ်ပါတယ်။ဒါကြောင့်လေမာရီကိုယူပြီးတော့မှကလေးကိုထိမ့်သိမ့်ပြုစုစောင့်ရှောက်ခဲ့တာပေါ့။ဖခင်နေရာမှာတာဝန်ယူမှရှာကျွေးခဲ့တာပေါ့။ဒါကြောင့်မာရီရောယောသတ်ရောသူ့ရဲ့တဘဝလုံးသူ့ရဲ့ကိုယ်ခန္ဓာအဖြစ်ဖခင်သခင်ကိုဆက်ကဲ့ခဲ့တယ်။ဆိုတော့ချစ်တော်ညီကိုမောင်တို့ဒီကနေ့တင်တဲ့ကျွန်တော်ရောဖယားသခင်အတွက်ဘာပြင်ဆင်ထားပြီလဲသခင်ယေရှုခရစ်တော်ရဲ့မွေးနေ့ဆိုတဲ့ခရစ်စမတ်ကိုရောက်လာတဲ့အခါမှာကျွန်တော်တို့သခင်ယေရှုခရစ်တော်သူငယ်တော်ယေရှုအတွက်ဘာမွေးနေ့လက်ဆောင်ပြင်ဆင်ထားပြီလဲတော့စင်ချင်ရအောင်နော်တော့ဆက်လက်ပြီးတော့မှတမန်ကျမ်းစာထဲကနောက်ထပ်တာရကတစ်ခုကိုကျွန်တော်ဖော်ပြချင်တယ်အဲ့ဒါကတော့ကောင်းကင်တမန်တွေသခင်ယေရှုခရစ်တော်မွေးဖွားတဲ့ညမှာပဲကောင်းကင်တမန်တွေကတိုးထင်းတွေကိုအဒင်းကောင်းပါပြီးတော့မှချီးမွမ်းခြင်းနဲ့သူငယ်တော်ယေရှုကိုဆက်တာခဲ့တယ်လူကာခန်းကြီးနှစ်အငယ်73 74မှာထိုကောင်းကင်တမန်နဲ့အတူကောင်းကင်ဘူချေအများတို့တွေချက်ချင်းထင်ရှား၍ကောင်းကင်ဘဝဝယ်ဖျားသခင်သည်ဘုံကြီးတော်မူစေတည်းမြေကြီးပေါ်၌လည်းငြိမ်သက်ခြင်းရှိစေတည်းလူတို့အားမေတ္တာကရုဏာရှိစေတည်းဟုဖျားသခင်ကိုချီးမွမ်း၍မွတ်ဆိုကြ၏တဲ့ဒါကတော့သူငယ်တော်ယေရှုဖွားမိတဲ့အချိန်မှာအမြင့်ဆုံးသောဖျားသခင်ကိုအကောင်းဆုံးသောချီးမွမ်းခြင်းနဲ့ကောင်းကင်တမန်တွေဆက်ကပ်ပူဇော်ခဲ့တာဖြစ်ပါတယ်ချစ်တော်မိတ်ဆွေချစ်တော်ညီကိုမောင်တို့ဒီကနေ့တင်တဲ့ကျွန်တော်သခင်ယေရှုခရစ်တော်အတွက်ဘာပြင်ဆင်ထားပြီလဲဘာတွေပူဇော်ဖို့မွေးနေ့လက်ဆောင်ဘယ်လိုမျိုးမွေးနေ့လက်ဆောင်ကိုပြင်ဆင်ထားပြီလဲအတူတူကစင်ချင်းနှလုံးသွင်းအောင်ဒါကတမန်ကျမ်းစာထဲကဒူရီယတာရကပေါ့နော်ကျွန်တော်ပြီးသွားတာဆက်လက်ပြီးမှတာတရတာရကတခုပြောမယ်အဲ့ဒါတော့မာကုပညာရှင်နေမတေခန်းကြီးနေ့ငယ်30 7မှာထိုကျေကိုမြင်ပြန်တော့အခါအလွန်ဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်တို့ဝင်လေတော့မေတော်မာရီနဲ့တကွသူငယ်တော်ကိုတွေ့မြင်ရင်ပြည့်ဝကိုကွယ်၍မိမိတို့၌ဗန္နာဥစ္စာကိုဖွင့်ပြီးမှလောဘံမှုရန်တီးဟုတော့နန့်တာမျိုးကို၎င်းရွှေကို၎င်းစက္ကပ်ပူဇော်ကြ၏ယေရှုမွေးဖွားတဲ့အချိန်မှာအရှိပီကမာကုပညာရှိတွေဟာလာဖူးမြော်ခဲ့ပြီးတော့မှเนาะနိုင်ငံရဲ့ခြားကနေလာတာเนาะမွေးနေ့လက်ဆောင်ကိုတကူတကလာပေးသွားတာအဲ့ဒီမွေးနေ့လက်ဆောင်ကကျမ်းစာထဲမှာဘယ်လိုပြောလဲဆိုတော့အင်မတန်အဖိုးတန်တဲ့ရွှေလောဘန်နဲ့မှုရန်လောဘန်နဲ့မှုရန်ဆိုတာနန့်တာဖြစ်ပါတယ်ဈေးလည်းဟုတ်တယ်အမွေးနန့်လည်းဟုတ်တယ်ဆိုတော့အဲ့ဒီခေတ်ကာလမှာလောဘန်မှုရန်ရွှေကတကယ်အဖိုးထိုက်တဲ့အရာတွေဖြစ်တယ်အဲ့ဒီအရာတွေကိုသခင်ယေရှုခရစ်တော်အတွက်နိုင်ငံရဲ့ခြားကနေနော်အသက်ကိုတော့မှပမာဏမထားဘဲနဲ့ခက်ခက်ခဲခဲကြမ်းကြမ်းတန်းတန်းအရောက်လာပြီးမှနှစ်နှစ်လောက်နော်ပညာရှင်တွေရဲ့ခန့်မှန်းချက်အရာ
အဲ့ဒီမာကုပညာရှင်တွေကသခင်ယေရှုခရစ်တော်ဖူးမြော်ဖို့နှစ်နှစ်လောက်ကြာခဲ့တယ်လို့ကြားရတယ်လမ်းခီးလေဟိုလာပြီးတော့မှအဖိုးအင်မတန်တန်တဲ့အရာတွေကိုလာဆက်တသွားတယ်ဆိုတော့ချစ်တော်မိတ်ဆွေချစ်တော်ညီကိုမောင်မတော်ဒီကနေ့တင်တဲ့ကျွန်တော်ရောသခင်ယေရှုခရစ်တော်ရဲ့မွေးနေ့အတွက်ဘာလက်ဆောင်ပြင်ဆင်ထားပြီလဲစင်ချင်းစရာပါဆိုတော့ကျွန်တော်တို့ဘာလက်ဆောင်ပေးတင်လဲကျွန်တော်တို့ကတော့ဒီဟာပေးမယ်ဟိုဟာပေးမယ်လို့စဉ်းစားကောင်းစဉ်းစားနိုင်တယ်တိုင်မဲ့တမာချန်းကလည်းမှာဖယားသခင်ကသူလိုချင်တဲ့လက်ဆောင်ကိုကျွန်တော်တို့ပေါ်ပြထားတယ်။ယောမဩရာစာခန်းကြီး7အငယ်1မှာလေသူငယ်တော်ယေရှုအတွက်ပူဇော်ဖို့အကောင်းဆုံးလက်ဆောင်ကဘာလဲဆိုတော့ကျွန်တော်ဖတ်ပြမယ်နော်။ယောမခန်းကြီး7အငယ်1မှာညီအကိုတို့အသက်ရှင်ခြင်းလက္ခဏာ၊တန်ရှင်ခြင်းလက္ခဏာ၊ဖယားသခင်နှစ်သက်တော်မူပွေတော်လက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်တို့ဒီပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားစက္ကချင်းတီးဟူတော့တင်တို့ပြုတ်အပ်တော်ဟုကိုပြုတ်မိအကြောင်းဘုရားသခင်၏ဂယုဏတော်ကိုထောက်ထား၍တင်တို့ကိုငါတိုက်တွန်းနိုးစော်ပေ၏ချက်တော်ညီကိုမောင်မများတမချင်းစာထဲမှာလူတိုင်းလူတိုင်းအသက်ရှင်တော်ရစ်အဖြစ်ပူဇော်ဖို့တိုက်တွန်းထားပါတယ်အဲ့ဒါဘုရားသခင်အနှစ်သက်ဆုံးသောအရာတဲ့နော်ဒါကြောင့်ဒီအသက်ရှင်တဲ့ရစ်ကိုတင်ပူဇော်ပြီလားကျွန်တော်ပူဇော်ပြီလားသခင်ယေရှုခရစ်တော်အတွက်မွေးနေ့လက်ဆောင်အဖြစ်အဲ့ဒီအသက်ရှင်တော်ရစ်ကိုပူဇော်ဖို့အင်မတန်အရေးကြီးပါတယ်ချစ်တော်ညီကိုမောင်မများသူငယ်တော်မွေးနေ့ခရစ်စမတ်မှာသင်ဘာလက်ဆောင်ပေးဖို့ပြင်ဆင်ထားပြီလဲငွေလားအစားအသောက်လားတခြင်းတန်လားချီးမွမ်းတန်လားလို့မို့တခြားအရာတွေလားဒီအရာတွေကမပူဇော်နဲ့လို့မဆိုလို့တော့ပူဇော်ရမယ်ဖခင်သခင်လည်းနှစ်သက်ပါတယ်ဒီအရာတွေကိုဒါမှခုနဖတ်သွားတဲ့ကျမ်းချက်အဖြစ်ဘုရားသခင်အနှစ်သက်ဆုံးကဘာလဲသိလားအသက်ရှင်တော်ရစ်ဖြစ်ပါတယ်ဘာလဲလဲအသက်ရှင်တော်ရစ် comment ထဲမှာအဲ့လိုမှတ်သွားကြည့်အောင်ဘုရားသခင်အနှစ်သက်ဆုံးတော်ရစ်ဒီလူတွေအသက်ရှင်တော်ရစ်အဖြစ်ပူဇော်ခြင်းဖြစ်တယ်ဟုတ်ပါတယ်ညီကိုမောင်တို့ဒါဆိုလို့ရှိရင်အသက်ရှင်တဲ့ရစ်ကဘာလဲအသက်ရှင်တဲ့ရစ်ကကိုဟိုဘာလဲအရှင်လက်လက်မီးရှို့ပူဇော်လိုက်တာလားမဟုတ်ပါဘူးအသက်ရှင်တော်ရစ်ဆိုတာအသက်ရှင်နေတာဖယားသခင်အတွက်ဖြစ်စေရမယ်ဆိုတော့တတိတန်ချယူတော့မှအသက်ရှင်တာအဲ့ဒါဖယားသခင်အတွက်အသက်ရှင်တော့ရစ်ပဲငါအတွက်ငါအသက်မရှင်တော့ဘူးဖယားအတွက်ပဲအသက်ရှင်မယ်ဖယားကိုနံပါတ်1ထားမယ်ဖယားကိုဦးထိပ်ထားမယ်ဖယားစကားအတိုင်းလိုက်လျှောက်အသက်ရှင်မယ်ဖယားစကားအတိုင်းဖယားမကြိုက်တာမလုပ်ဘူးဖယားလှုပ်ပါဆိုတဲ့အရာတွေကိုလုပ်မယ်ဒီကနေ့ကနေစယူမှအသက်ရှင်နေတာဒီငါမဟုတ်တော့ဘူးယေရှုခရစ်တော်ဒီငါအแทမှာအသက်ရှင်နေတယ်ငါဒီဖယားသခင်အတွက်အသက်ရှင်မယ်အဲ့ဒါအသက်ရှင်တော်ရစ်ပဲ။ဒါဟာသူငယ်တော်ယေရှုခရစ်တော်အတွက်အကောင်းဆုံးမွေးနေ့လက်ဆောင်ဖြစ်တယ်လို့ကျွန်တော်ခေါ်အပ်ပေးခြင်း ਨੇ ။ဏိကုံချုပ်ရအောင်။ဒီကနေ့အဓိကပြောသွားတဲ့ခေါင်းစဉ်ကဘာလဲဆိုတော့သူငယ်တော်အတွက်အကောင်းဆုံးမွေးနေ့လက်ဆောင်ဆိုမှကျွန်တော်ဝေငှခေါ်အပ်ပေးသွားတယ်။တမန်ကျမ်းစာထဲမှာဟိုမာရိနဲ့ယောသတ်ကမိမိကိုယ်ကိုစက္ကတ်ခဲ့တယ်။နောက်ပြီးတော့မှကောင်းကင်တမန်တွေကချီးမွမ်းတန်နဲ့စက္ကတ်ခဲ့တယ်။ပြီးလို့ရှိရင်မာကုပညာရှင်တွေကသူတို့အဖိုးတန်တဲ့လော်ဘန်မိုရန်ရွှေနဲ့စက္ကတ်ခဲ့တယ်။ဒီထဲမှာနောက်ထပ်တစ်ဖွဲ့ရှိသေးတယ်တိုးထင်းတွေ။တိုးထင်းတွေကသူတို့ရဲ့စိတ်အားထက်သန်မှုနဲ့အယောက်ယေရှုစီလာရောက်ခြင်းအဖြစ်စက္ကတ်ခဲ့တယ်။ဒါလည်းသူတို့ရဲ့ယုံကြည်ခြင်းပဲတိုးထင်းတွေကိုလည်းရှော့တွက်လို့မရဘူး။ညသွင်းချင်းသူတို့တိုးကိုထိုင်းမှယေရှုကိုတွှရှာတယ်ဆိုတာတိုးတွေပျောက်ကောင်းပျောက်နိုင်တယ်တိုးတွေဟိုဘာလဲတေကောင်းတေနိုင်တယ်ဒါပေမဲ့ဒီအရာကိုဒီပေးဆက်မှုကိုပမာဏမထားဘဲနဲ့တိုးတွေကိုထားခဲ့မှသူတို့ယေရှုကိုတွားရှာတာနော်ဆိုလိုချင်တာကပေးဆက်ခြင်းနဲ့ယေရှုခရစ်တော်ကိုပေးလူခဲ့တာယေရှုခရစ်တော်ကိုစက္ကတ်ခဲ့တာတိုးထင်းနေဆိုတော့ဒီကနေ့ကျွန်တော်တို့ရောဘာစက္ကတ်ရမလဲအခုနကကျွန်တော်ပြောသွားတယ်အသက်ရှင်တော့ယေစက္ကတ်ရမယ်အသက်ရှင်တော့ယေနဲ့အသက်ရှင်သွားကြပါစို့လို့ခွန်အားပေးနေနှိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ယေရှုတင်နေကိုတော့ဒီကနေ့မနဲ့မှာလဲသူငယ်တော်အတွက်အကောင်းဆုံးမွေးနေ့လက်ဆောင်ဆိုတဲ့ခေါင်းစဉ်လေးနဲ့တန်ရှင်းတော်ဝိညာဉ်တော်အလင်းပေးတယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေသူငယ်တော်အတွက်အကောင်းဆုံးလက်ဆောင်ဟာကျွန်တော်တို့ကိုအသက်ရှင်တော်ကြီးအဖြစ်ပူဇော်ခြင်းတာဖြစ်တယ်ဆိုတာနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့နားလည်ခွန်အားယူခွင့်ရတယ်ကိုတော့တန်ရှင်းတော်ဝိညာဉ်တော်မဆပါဒီကနေ့ကနေစပြီးမှဒီတရားကိုနားထောင်ပြီးမှအသက်ရှင်တော်ကြီးပူဇော်တဲ့သူများဖြစ်နိုင်ဖို့ရန်ကိုတော်မဆကောင်းချီးပေးပါမိအကြောင်းအသက်ရှင်တော်ရစ်ဖြစ်စေပါမိအကြောင်းယေရှုတော်ချီးမွမ်းနေဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အာမင်တယောက်ချင်းစီတိုင်းကိုဖခင်ရှင်တာ၍ကောင်းချီးပေးပါစေတော်